ယခုဖူးမြင်နေရတဲ့စင်းလူတော်ကတော့ရခိုင်ပြည်နယ်မင်းများမြို့နယ်ငတာအုပ်စုအိုးပြင်းတောင်ကြီးရွာရှင်ဟောင်းဖျားတစုပဲဖြစ်ပါလေဒီဖျားရဲ့ထူးခြားချက်ကတော့မျက်နှာတော်တဝိုက်ကိုလက်ညှိုးနဲ့ထိကြည့်ပါကတက်ရှိလူသားကဲ့သို့ယခုမြင်ရတဲ့အတိုင်းပိန်ချုံသွားတယ်လို့ဂောဘကထံကနေသိရှိရပါလေပြီးရင်တော့ငိုမူလနေရာကိုပြန်လည်ရောက်ရှိသွားပါလေဒါကြောင့်ထူးခြားတဲ့ဖျားကိုဖူးမြော်ကြစီဖို့ပြန်လည်ပြဝီတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာရာဒီပြောရပါမယ်ဟုတ်ပါတယ်ဟာဝတ်ဒီနေရာမျိုးအဲ့ဟာသူများလူပတ်ကုန်းလာလေလားထိုးပြန်အဲ့ကုန်းလာမကန်ရဘူးမဆုံးနေကုန်းလာလေရတာဒါဆိုခေါင်းကြီးပရိုဖက်လာနေတော့ဟုတ်ပါဒါဖိုင်ဒီကုန်းမင်းဒီပရိုဖက်နေတို့ခတ်ကြငယ်ကိုပရော့ဖိုဒိုင်တန်ကိုကျွန်တော်ညညမှာအောင်လေ။ဒါချောင်းကိုပုံလို့ရတာ။ဟုတ်ရှိကြမှာလေးပုံကဆွေကြမှာလေးကိုယ်ထားလို့ပြည့်ရမယ်။ဟုတ်ပါ။ဟုတ်ပါ။ရှင်းမကောဆိုတာစကိုင်းနေဒေသကြီးဝက်လက်မြို့နယ်အီအော်ရီမြေကမ်းမြေမှာရှိတဲ့ရွာကြီးတွေဖြစ်ပါလေ။မန္တလေးကနေ42မိုင်၊စကိုင်းကနေ26မိုင်၊ရွှေဘိုကနေ36မိုင်ကျော်မှာရှိပါလေ။ဘယ်လိုသွားရသလဲဆိုတော့မန္တလေးစကိုင်းဘက်ကလာရင်စကိုင်းကောင်းမှုတော်ဖျားကြီးနားကနေခရိုင်ချင်းဆက်လမ်းကိုအသုံးပြုပြီးသွားလို့ရပါလေ။25မိုင်ကဝေးပါလေ။ကျွန်တော်ကတော့ရွှေဘိုကနေသွားတာမဟုတ်လို့ရွှေဘိုမန္တလေးကာလန်တိုင်းသွားပြီးဝက်လက်မြို့ကိုသွားတဲ့လမ်းကွင်းကနေတဆင့်ရှင်းမကားကိုရောက်ခဲ့ပါလေ။ကာလန်ကတော့ရောက်ခန်းကြီးမှာကောင်းတဝက်ဆိုးတဝက်နဲ့မဆိုးတလောက်လေးကျမ်းပါလေ။အပြန်ကြကားရှင်းနဲ့ခရံရင်းဆက်လမ်းကနေပြန်လာခဲ့ပါလေမြေနားနီးတော့ဂုံစင်းဂုံတက်ကလေးတွေနဲ့လမ်းဘေးရှုခင်းတွေကိုလည်းတဝါကြီးကြည့်လို့ရတာပေါ့ရှင်းမကားကိုကားလမ်းနဲ့မကရေလမ်းအသုံးပြုပြီးလဲလာလို့ရပါသေးတယ်မန်လေးကနေတိုးဖယ်ရီဘုတ်တွေလာတာကိုလည်းတွေ့ရပါတယ်ရွာထဲကိုရောက်ပြီးဆိုရင်တောချောင်းကိုသွားကြလို့ပါလို့ရွာကနေကိုမေးလိုက်ရင်သူတို့လမ်းညွှန်ပေးပါလေတောချောင်းနဲ့မသွားခင်ရွာထဲမှာဒီဒေသရဲ့နာမည်ကြီးရှင်းမကားမုံတီမလိုင်းပေါ့စီအာဘူးရှာဘူးစာပြီးစားခဲ့လို့ရပါလေရှင်မကားကရာဇဝင်နဲ့ပါပြူခိကလေးကရှိခဲ့တဲ့ရွာကြီးလို့သိရပါတယ်ဟန်လင်းကိုမျိုးမှာတမျိုးအပါဝင်နဲ့ကိုရာစုလောက်ကလေးကတော့အဲ့ဒါနဲ့ကိုမောင်ခင်တော်ရဏမောင်ခင်ကိုရောက်တော့တက္ကသိုလ်1860လောက်မှာမင်းတို့မင်းတရားကြီးကဒီဒေသမှာသတင်းသုံးတဲ့ပထမရွှေချင်းသာသနာပိုင်ဆရာတော်ကြီးဆရာတော်ဗဒန္နဇာဂရကိုဖူးမြော်ဖို့ရောက်လာခဲ့ရင်ရှင်မကားတော်ရကျောင်းနဲ့အခြားဘာသာရေးအဆောက်အုံတွေကိုလှူဒန်းခဲ့တာလို့သိရပါတယ်အဲ့ဒီအဆောက်အုံတွေဟာအခုထိတိုင်အောင်ရှိနေသေးတော့ရတော်ခိရဲ့အမှုပညာပြည်သူကလက်ရာတွေကိုလုံးဝထိတွေ့ဝင်ရမှာဖြစ်ပါလေ။ဘန်းကက်ဘန်းလက်ရုပ်ကြွရုံလုံးနေနဲ့ပန်းတော်လက်ရာတွေကတော့အမခန့်ပါပဲ။ကျောင်းလိုက်တစ်ခုထဲမှာဆိုရင်မင်းတို့မင်းကြီးလှူဒန်းခဲ့တဲ့ဘီအိုကြီးတွေမန်လေးရတနာဘုံနန်းတော်ကနေဆရာတော်ဘုရားကြီးကိုနေ့စဉ်ဆွန့်ပို့တဲ့ဆွန့်ကြိုင်ကြီးနဲ့ကရောင်မင်းသားကြီးရဲ့ပြင်သစ်နိုင်ငံလို့မီးလုံးမင်းဆိုင်ကြီးခံဦးတွေခွက်တွေကိုအခုထိအကောင်းပကတိတိုင်းတွေ့ရှိနေမှာဖြစ်ပါလေ။ဒါကြောင့်ဘုသူရာလေးလာလူသူတွေတောရောက်လေးလာနိုင်စေဖို့ဒီကနေပြန်လဲတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာမြန်ကြီးကိုဆရာတော်နဲ့ DKBA မွေးဖွားလာခြင်းအပိုင်း1မြန်ကြီးကိုဆရာတော်ဟာရန်ဘိုဖုန်းကြီးနဲ့ဘုံမြတို့ထံစားတောင်းစီပေးပို့ပြီးတဲ့နောက်မြန်ကြီးကိုကျောင်းမှတပါအခြားသောသာသနာပြုကျောင်းများဖခင်များအားလုံးကိုတဘာလေးလွှဲပြီးကျောင်းနိုင်အသီးသီးမှာရှိတဲ့တပည့်တန်ဃာတော်များကိုလည်းပြန်ခေါ်ကာညီညီကူမှာပင်ဒုရနှဖျားသာသနာတော်ဝင်များကိုထမ်းဆောင်စေပါလေရှာတော်ကိုယ်တိုင်လည်း49လအဋ္ဌထက်ကမ္မထန်တရားကိုအားထုတ်နေပါလေညီညီကူကလွှဲပြီးတခြားသောအရာတဘာကိုမကြွတော့သလိုဖျားတယ်ကျောင်းဆောင်တရားဟောတရားပြသာသနာပြုလုပ်ငန်းများကိုလည်းမပြုတ်လို့တော့ပဲအချိန်ပြည့်တရားအားထုတ်ရတာနေပါတော့လေဒါကြောင့် KNU တပ်ဖွဲ့အတွင်းဖြစ်ပွားခဲ့သောဘုရားဘာသာနဲ့ခရစ်ယာန်တို့ရဲ့ပရိပက္ခနဲ့ဒီဂီဘီကိုမွေးဖွားလာစီရဲ့အစာပြိုးခဲ့သူသူမွေးထရေခင်းများကိုကိုယ်တိုင်မပတ်သက်တဲ့ကဲ့သို့အတွင်းကြကြသိရှိခြင်းမရှိနိုင်တော့ပြီသို့တော့ထိုအဖြစ်ပြပြနဲ့ပတ်သက်ပြီးဖြစ်ပြပုံအချင်းရာများကိုအရေးတော်ပုံမှာကိုယ်တိုင်ကိုယ်ကျပါဝင်ပတ်သက်ခဲ့ကြသူများမျက်မြင်ကိုယ်တွေ့ကြုံတွေ့ခဲ့သူများကတိကျစွာမှတ်တမ်းထားပြုစုခဲ့ပါလေဒါကြောင့်ယခုဖော်ပြလည်နံ့သောဒီဂီဘီမွေးဖွားလာခြင်းတမိုင်းဖြစ်ရမှန်အကြောင်းအရာတို့ကိုထို့မှတ်တမ်းများစွာတို့ကနေထုတ်လို့ပြီးအနှစ်ချုပ်
တင်ပြပေးလိုက်ရပါတယ်1956ခုနှစ်ဇန်နဝါရီ18ရက်17လ1994ခုနှစ် KNU ရာခိုင်ပိုကျော်တန်းဟာမွေးနေ့လည်းဖြစ်ဒဇန်မွန်းလပြည့်နေ့လည်းဖြစ်ခြင်းကြောင့်မွေးနေ့မွေးရက်ကုသိုလ်ဆက်တဲ့အနေနဲ့ဖျားဘူးတရားနာတိရဆောက်တည်ရန်အတွက်သူ့မွေးတော်အကြောင်းကိုထွက်လာခဲ့ပါတယ်ကျောင်းရတော့ဆရာတော်မရှိလို့လက်ထောက်ဆရာတော်ဦးကောင်းနေညဥပညာတာမိတို့ထံကနေတိရယူတရားနာပြီးစကားပြောကြပါတယ်ဖြစ်နိုင်ရင်ဆရာတော်နဲ့တွေ့ဆုံစကားပြောလိုပါတယ်တက်တွဲမှာဆရာတော်နဲ့ပတ်သက်ပြီးသတင်းပြန်နေပါတယ်မကြာခင်ရက်ကဘုံမြကဆရာတော်ကိုခေါ်ဆိုပါတယ်ဆရာတော်ကဘုံမြအလိုကြအားလုံးလည်းရောပြမယ်လို့ပြောဆိုသွားကြောင်းပြောနေကြပါတယ်ထို့အပြင်မွေးတော်ကျိုးမှာတောင်ပေါ်ကရင်လေးများကိုစာသင်ပေးနေတဲ့ဆရာလေးမဝနနဲ့စာသင်သားကိုရင်တိရရှင်လေးကိုဘုံမြမောင်းချခိုင်းလို့ဆရာလေးကိုလည်းမော်ဒယ်ကိုပြန်ဖို့ပေးရတယ်လို့ကြားနေရပါတယ်။အန်ရယ်များပြီးဆင်းရဲလို့တောခေါ်လာတဲ့နေရာဒေသမှာစာပေတင် जा ပေးနေတဲ့ဆရာလေးကိုဘူကျော်တန်းအလွန်လေးစားပါတယ်။တောင်ပေါ်ကရင်လေးတွေဘုရားစာပေတင် जा ချက်မှတ်တဲ့မြင်းကလေးကိုကြည့်ပြီးပီတိတွေတိုင်းတိုင်းဝင်နေခဲ့ပါတယ်။ထိုကိုရင်သီလရှင်လေးတွေအရွယ်ရောက်လာလို့ပညာတတ်တွေဖြစ်လာရင်ဒုနယ်ကိုပညာတွေပြန်လည်သင်ပေးပြီးအသိဉာဏ်မျက်စိတွေဖွင့်ပေးနိုင်ရင်ဘာသာရေးစီးပွားရေးအဆရှိသဖြင့်ဘဘောင်းစုံကတိုးတက်လာတော့မယ်ဆိုတဲ့အတွင်းနဲ့အနာဂတ်ကိုမျှော်ပြီးကြီးနူးနေခဲ့ရပါလေ။သို့သောထိုကြီးနူးမှုများကိုဘုံများတို့ကဖျက်ဆီးပြလိုက်ကြပြီ။ GNU ကောင်းဆောင်များရဲ့သားသမီးများကိုကောင်းပြီညွတ်ပြီဆိုတဲ့နိုင်ငံသားကြောင်းများမှာပြည့်ပြည့်စုံစုံချမ်းချမ်းသာသာလူတွေသိမရှိထားရှိပြီးကို့ကရင်ကလေးများကိုမူဆင်းရဲစွာစားသင်နေကြတာကိုတောင်ခွင့်မပြုကြတဲ့လူကြီးများရဲ့လူရက်ကိုမနစ်မြိုနိုင်တော့ပြည်သူတွေစာတက်၍အသိဉာဏ်ကိုမျိုးသွားလျင်သူတို့ကြိုးဆွဲသလိုမရတော့မှကိုဆိုရင်တို့စာမတင်ခိုင်းခြင်းသာဖြစ်မည်ထို့သောဆိုရင်ကရင်လူလူအပေါ်ထားရှိတဲ့၎င်းတို့ရဲ့စေတနာဟာပဲမှလေအခုဘုံများတို့ကြောင့်ဆရာလေးလည်းမရှိတော့လို့စာတင်ခြင်းလည်းရက်တက်ပြရလေထို့မြတ်နှိတ်ကွထားတာကိုပင်ဘုံများတို့ကအားမရနိုင်ကြသေးမကျေနပ်ကြသေးဥယျာဉ်ကိုနှင်ချနေကြပြန်လို့ယခုဆရာတော်ကိုယ်တိုင်ဥယျာဉ်ကိုပြန်ပို့နေရတယ်ဥယျာဉ်ဟာဣတိဒါကိုယခုမှရောက်သူမဟုတ်မြန်ကြီးကိုဆရာတော်တောထွက်ပြီးတရားအားထုတ်ခင်ကလေးကဥစွာရောက်ရှိပြီးတရားအားထုတ်နေသူသူတက်ကြွထားတဲ့စေပညာနဲ့တောသူတောင်သားတွေကိုဇီဝိတာဒါနစေကုသပေးနေသူလည်းဖြစ်လို့အများရဲ့ကြီးညိုလေးစားခြင်းကိုခံရသူဖြစ်ပါလေဘူကျော်သားဟာဥကောနေညာတို့နဲ့လက်တလောဖြစ်ပွားနေတဲ့ဥယျာဉ်ကိုပြန်လွတ်တဲ့အကြောင်းပြောဆိုနေပါလေဥယျာဉ်ကိုဘာလို့ဘုံပြတော့နှင်ချရတာလဲခင်ဗျာသူတို့ကဘယ်လိုအကြောင်းညွှန်ပြပြီးလဲခင်ဗျာထုံးစံအတိုင်းပေါ်နဝတာစစ်ဖို့ဖြစ်တယ်။ခရင်စကားမပြီးလို့မယိုရဘူးဆိုတဲ့အကြောင်းပြချက်ဒီပေါ်တကားကြီးရဲ့။နဝတာစစ်ဖို့မဟုတ်ဘူးဆိုတာသူတို့ကိုယ်တိုင်သိပါလေဗျာ။တပည့်တော်တို့လည်း KNU စစ်ဖို့ကြီးဆိုတော့ထိုက်တဲ့လောက်သိပါလေ။ဒါကတမင်အဖြစ်ရှာတာပါ။နောက်တစ်ခုကခရင်စကားမပြီးလို့မယိုရလို့နေထုတ်တယ်ဆိုရင်တရားထိုင်တရားဟောစာသင်ပေးနေတဲ့ဗုဒ္ဓဘာသာတွေကိုမှနှင်ရသလားဗျာ။မယိုလို့နှင်တယ်ဆိုတဲ့လက်ခံပါလေ။စီရေးရနားလည်ပြီးလို့ရပါလေ။ဒါပေမဲ့နိုင်ငံရေးနဲ့ပတ်သက်ပြီးသူတို့လက်ခံထားတဲ့ကျောင်းသားအဖွဲ့ကြီးမရဒအဖွဲ့ကြီး NLD အဖွဲ့တွေကိုတော့ဘာကြောင့်လက်ခံထားတာလဲသူတို့ကမှပုံပြီးတော့ကြောက်ဖို့ကောင်းတယ်သူတို့ကလက်ခံထားပြီးတော့မဟုတ်ဘူးထောက်ခံမှုတွေထောက်ပံ့မှုတွေအပြည့်စုံပေးထားပြီးဘုရားဘာသာကိုကြမှာအတိတ်ကမရှိတဲ့အကြောင်းပြချက်နှင်းနေတာဒါတမင်သက်သက်တပည့်တော်တို့ကိုနှိမ့်တာဖျားတပည့်တော်တို့တက်တွင်းမှာရောရှေ့တန်းမှာရောတပည့်တော်တို့ဘုရားဘာသာတက်သားတွေကိုအမျိုးမျိုးနှိမ့်နေတာတပည့်တော်တို့အန်ကြီးခံနိုင်ပါတယ်ဒါပေမဲ့အခုမှဖျားနဲ့တရားနဲ့တန်ခါနဲ့စိုးစိုးပြေပြေဖြစ်လာတဲ့တပည့်တော်တို့ဘုရားဘာသာအညော့ညော့ကိုတော့အချိုးမခံရဘူးဗျာတပည့်တော်အချင်းချင်းခါခါစိတ်ထိတ်လာတာပါဗျာတပည့်တော်တို့ကိုထိတာစော်ကားတာကိုခါစီပြီးခံနိုင်ပါလေတပည့်တော်တို့သာသနာကိုစော်ကားဖိနေနေတာကိုတော့ကြားရင်သိခံနိုင်မှာမဟုတ်တော့ဘူးဗျာမပြောတဲ့မပြောနေတဲ့စကားတွေပြောမိတော့မယ်ဗျာမပြောပါနဲ့တကားကြီးရဲ့မပြောတာအကောင်းဆုံးပါပဲဦးစင်းတို့ရဲ့စေတနာမြတ်တာကိုတည်လာတဲ့တနေ့သူ့လူလူသဘောပေါက်သွားပါလိမ့်မယ်ဒါနဲ့သတင်းတွေထွက်နေတာတခါကြီးတည်ပြီးပြီလားဘာသတင်းများလဲဗျာရံဘုံဘုန်းကြီးစီကနေထွက်လာတဲ့သတင်းမှာမြန်ကြီးကိုဆရာတော်ကိုနှင်ထုတ်ပြီးဘုရားဘာသာခေါင်းဆောင်18ရောက်ကိုလုံးချန်တက်ဖက်မယ်လို့သူတို့ KNU လူကြီးတွေအစည်းအဝေးလုပ်ပြီးဆုံးဖြတ်ချက်ချထားတယ်တဲ့တပည့်တော်လည်းသတင်းသုံးသပ်တော့ကြားပါလေဆရာတော်ကိုနှင်ထုတ်တော့မခံနိုင်ဘူးဗျာဆရာတော်ကျေးဇူးကြောင့်တပည့်တော်တို့ဘုရားဘာသာတွေမှာဖျားမှန်တရားမှန်သိခွင့်ရတာဗျာသာသနာတော်အတွက်ဆိုတပည့်တော်တို့အသေးခံဖို့ဝန်မေးပါဦးခင်ဗျာကြောက်လည်းမကြောက်ပါဘူးတန့်ရင်လည်းတည်လိုက်ရုံပေါ့ခင်ဗျာဘာပဲပြောပြောသတိနဲ့နေသတိနဲ့သွားသတိနဲ့ပြောပေါ့တခါကြီးရေသူတို့ကတရားတာမတရားတာသိတာမဟုတ်ဘူးဥပဒေဆိုတာသူတို့လက်ထဲမှာပဲရှိတာလေတင်ပါခင်ဗျာဒါနဲ့ဟိုတလောကမနက်ဘလောမှာ
然后碰见着碰见着个，但俺你那个老弟来收皮啊，后天那个的，年幼时候我听那个忙吃不，但俺那个点了蛮土快呢，到这里地方个的碰见着，他们苗来土，土在俺国家着，现在嘛年龄要看哪里呀吧的，下了个老弟看了要比你那张麻将的老弟看不进来呗，要么也是你家那的。哦，一瞧你他的面，不按他家喇叭的，那一面修修家喇叭的，完了又加到那一边了，看你又加到那一边了，多大家加到那一边了，不快加的。但俺老路西方面还没上来买，瞧我一下我明白的。不然吧，那不南京平的，上俺那里个绵阳那边，我看见这个松松的叫喇叭的，没土了，都老早南京那过去那讲的，啥比顶还牛，吃没光。看明生讲，把我妈妈面罩呗，那地方姐姐把我送病，叫我啊生来吧的。这个没老板的，没老板的，但俺老娘个玩玩摔跤吧的。提供的这边都是普通的，内容那边啊，你把我们内容，这边都是男生看见了，啊后对俺来录片的，来录片的，对对对对，多吃了没？谁听嘛？这个你无声的把我们普通话的问的阿龙，这个一路呗，看哪里家了吧？都罗个人呢？啊，路人啊，别生气的，人家那个天包邮的，都罗个马路边买，无人路马路个旁个天阳路那转起的，白路嘛，我晓得那给啥一个，这个人呢，来小来吧，你看嘛，别打他，那亲戚嘛，皮包烂嘛吧，特别容易打完的照片，都罗不老人家讲讲，你看啥照片？特别容易打到那我地方的偏西方边那边，古巴的打到那偏西看的呀，弟弟你呢，老百姓人家那罗。他了，对了，我们要把这点赔啊！表表叔叔，赔下来，等俺老娘个五千币，让他给吧的。小老娘家嘞，叫我挖地来比，拿钱家吧的。小老娘也没担心那个拿来吧的。现在嘛嘞，天天姐姐看啥的呀吧的？干那些家看啥玩意嘞？没见那钱包你哈，包管路你吧骗的吧的。等老娘骗的路，退债别对来钱嘛的。谁他妈没钱没也骗的吧的？小老娘点哪里路？小老娘也是那个我们白下路遇的。看啥结果，有对他了呀吧嘞。